ချင်းပြည်နယ်မြစ်ကြီးနားမြို့နယ်တရားရုံးမှာတရားဆွေးဆိုခံထားရတဲ့ဒေါက်တာအမ်ကွန်လာရဲ့အမှုကိုဇွန်လ22ရက်နေ့မှာမြစ်ကြီးနားမြို့နယ်တရားရုံးကဂွေလုံးကျွတ်လွတ်ပေးလိုက်တယ်လို့ကချင်အမျိုးသားကွန်ကရက်ပါတီ KNC ကတာဝန်ရှိသူတဦးကပြောပါတယ်။ဒေါက်တာအမ်ကွန်လာကဒီနေ့ဒီမြစ်ကြီးနားမြို့နယ်တရားရုံးမှာဆွေးဆိုထားတဲ့အမှုကနေပြီးတော့မှအမှုဂွေလုံးကျွတ်လွတ်မြောက်ပါတယ်။နေပြည်တော်မှာဒီဇမ္ပူတိရိမြို့နယ်တရားရုံးကနေချမှတ်ထားတဲ့အဲဒီထောင်တန်း905ကကြီးနဲ့ထောင်တန်းနှစ်ပေါ့နော်အဲ့ဒါတော့သူကဒီအဲ့ဒီစီရင်ချက်အမှုအတိုင်းထောင်တန်းနှစ်ကိုသူကြားခံရမှာဖြစ်တယ်ပြီးတော့မှဒီကျွန်တော်တို့ဒီမြစ်ချနာမြို့နယ်တရားရုံးမှာဆက်ဆူထားတဲ့အမှုကနေပြီးတော့မှ905ကကြီးပဲဖြစ်တဲ့အတွက်ကြောင့်သူကိုအမှုကိုကိုလုံးချုပ်လွတ်မြောက်ဖြစ်ဖြစ်ပါတယ်မြစ်ချနာတရားရုံးကကိုလုံးချုပ်လွတ်ပေးရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးဦးအင်ဂျိုင်းနော်ဂျာကအခုလိုပြောပါတယ်အဓိကကတော့အခုဒီကျွန်တော်နေပြည်တော်သမုဒ္ဒရိမြို့နယ်တရားရုံးကနေပြီးတော့မှအဲချမှတ်တဲ့အဲပုံမှန်ကလည်း905ကကြီးပဲလေနော်အခုဒီပြီးတော့မှဒီအခုမြို့ချီလာမြို့နယ်တရားရုံးမှာအဲဆွေးဆူခံရတဲ့မြချီလာမြို့နယ်မှာဆွေးဆူခံရတဲ့အမှုကလည်း905ကကြီးတွေဖြစ်နေလို့အဲအမှုတစ်ခုသေးကိုအဲပုံမှန်တစ်ခုသေးကိုနေရာနဲ့နေရာပါပေါ့နော်အဲတစ်ဆန်ကြာယူထုံးဆန်မရှိလို့အစင်လာမရှိလို့ထင်တာပဲနော်အဲအဲ့ဒါကြောင့်ဒီအမှုကနေပြီးတော့မှခလုံးချွတ်လွတ်မြောက်တယ်လို့ကျွန်တော်တို့အဲအဲ့လိုပဲတုံးတမိပါတယ်ဟုတ်ဒေါက်တာအမ်ကောလာဟာပြီးခဲ့တဲ့2023ခုနှစ်ဩဂုတ်လ25ရက်နေ့မှာနိုင်ငံတော်အကြီးအကဲပြည့်စုံမှုပုံမှန်9တုံညာ9ကကြီးနဲ့နေပြီးတော့မှဖမ်းဆီးခံခဲ့ရပြီးတရားဆွေးဆိုခံထားရတာပါအဲ့ဒီပုံမှန်နဲ့အတူမြစ်ကြီးနားမှာလည်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကဒုဗိုလ်မှူးကြီးတန်ထိုက်ကတရားလိုပြုလုပ်ပြီးမြစ်ချနာမြို့အမတ်သစ်မြို့မရဲစခန်းမှာပုံမှန်9တုံညာ9ကကြီးနဲ့ထပ်မံတရားဆွေးဆိုခံထားရတာဖြစ်ပါတယ်။နေပြည်တော်မှာဆွေးဆိုခံထားရတဲ့အမှုနဲ့ပတ်သက်ပြီးဇဗူတီရီမြို့နယ်တရားရုံးကနေအခုနှစ်မေလ23ရက်နေ့ကထောင်ဒဏ်နှစ်ချမှတ်ခဲ့ပါတယ်။မြစ်ချနာမှာဆွေးဆိုခံထားရတဲ့အမှုကတော့ကွင်းလုံးကျွတ်လွတ်မြောက်တာဖြစ်ပါတယ်။နေပြည်တော်ကနေချမှတ်ခံထားရတဲ့ထောင်ဒဏ်နှစ်ကိုပဲမြစ်ကြီးနားမြို့နယ်တရားရုံးရဲ့ဆုံးဖြတ်ချက်အရနေပြည်တော်ကိုပြန်တွားဆရာမလို့ပဲမြစ်ကြီးနားမြို့အကျဉ်းထောင်မှာဒါပြစ်တံခံယူရမှာဖြစ်တယ်လို့ KNC ပါတီကတာဝန်ရှိသူကပြောပါတယ်ဒေါက်တာအမ်ကောလာဟာပြီးခဲ့တဲ့2022ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ကချင်နိုင်ငံရေးပါတီတချို့ကခေါင်းဆောင်တွေတတိပုဂ္ဂလကချင်အရေးတက်ကြွလှုပ်ရှားသူတွေပါဝင်တဲ့ကချင်ပြည်သူနိုင်ငံရေးရှေ့ဆောင်အဖွဲ့ KPPF အဖွဲ့ကိုဦးဆောင်ဖွဲ့စည်းခဲ့ပါတယ်။အဲ့ဒီအဖွဲ့ကိုဖွဲ့စည်းပြီးတဲ့နောက်သူတို့ရဲ့နိုင်ငံရေးရည်တည်ချက်ရည်မှန်းချက်တွေနဲ့ပတ်သက်တဲ့သဘောထားတွေကိုစတိုက်ဆိုသလိုထုတ်ပြန်ပြောဆိုလာတဲ့နောက်ပိုင်းစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံခဲ့ရသူဖြစ်ပါတယ်။